ကက스ိုင်ကေစရဲချောစီထုတ်ကုန်တွေအပြင်စက်မှုရေချောင်းဆွေးအင်းနဲ့လေချောင်းဆိုင်ရာထုတ်ကုန်တွေကိုပါထုတ်လုပ်နေပါတယ်ထုတ်ကုန်တွေကိုတာမန်စချောစီတစ်ခုလိုမဟုတ်ဘဲအင်ဂျင်နီယာပညာနဲ့ပေါ်ဆက်ထားတဲ့အရေးတစ်မျိုးပဲဖြစ်ပါတယ်ကက်စထရိုဟာအရင်ကတည်းကဘာမှအဝိုင်းဆိုပြီးမြန်မာနိုင်ငံဈေးကွက်ကိုရောက်ရှိလာခဲ့ပေမဲ့1963ခုနှစ်မှာနိုင်ငံရေးအခြေအနေအရကျတန်းခဲ့ရပါတယ
Yeah, we can't claim that in any other market. Check. 그러 바마켓으로서 미치게 나가 대조변 변하게 바비 새 엔진이고 강성원상무 빼매 야리네 색진의 세부 피비 표고비시 양차부 뜻담하오바우 마마세과대마 태성동리아가네 우성네 아마르세 피부 이만타바래 시집가리 공댄가리가사 나성모생캔가리드에 강묘사보마무디비 땐도레 인연와인묘사리고 땐두인용차도마피바리 တခြားဖုတ်ကုန်ပစ္စည်းတွေထက်တော့ဈေးပိုပေမဲ့အရေးသွေးကောင်းတယ်လို့ကြေညာထားပါတယ်။ကက်ထရိုကို MG ဖြန့်ချီကုမ္ပဏီကနေဖြန့်ချီသွားမှာဖြစ်ပါတယ်။ကက်ထရိုအနေနဲ့စပိုင်းဆိုင်ရာအသိပညာဝင်ငါချင်းတင်နန်းတွေကိုပါစီစဉ်နေပြီလို့ကိုကောင်းနိုင်ဆိုကပြောပါတယ်။ ကဆူကမက်ကနစ်ဆမနာဒုံမက်ကနစ်စကူးဘလို့ဆိုမက်ကနစ်ဆမနာလုပ်ပြီးသွားပါရန်ဇန်နဝါရီမှာတခါဖေဗရူလီမှာတခါအဲရန်ကုန်မှာတခါမန္တလေးမှာတခါလုပ်ပြီးသွားပါပြီအလိုပဲနောက်ပိုင်းကျရင်လည်းစကူးတွေမက်ကနစ်ဆွေလုပ်သွားဖို့ပံ့ပိုးသွားဖို့ရှိပါတယ်လောကဆမှာလည်းတချို့ဝါရှော့အကြီးကြီးဆိုတော့တို့ဒီအင်ဟောင်းစ်ထရိနင်းလေးပေးနေပါတယ်အဲ့လိုပေးခြင်းအပြင်ဘာလို့ဆက်ကအင်ဂျင်ဘလ
ਨੇ ਠੀਕ ਹੈ ਮੈਂ ਯਾ ਆਲੋਂ ਤੂੰ ਮਲੋਪਾਉ ਕੌਮੋ ਮੋ ਬੇ ਤੂੰ ਲੋਪਾ